ကဘာကြီးရဲ့ဖယ်နေရပဲရောက်ရောက်မိမိရဲ့ချစ်သူခင်သူများနဲ့အနည်းငယ်ဆုံးရှိနေစေဖို့အတွက်ဖိတ်ဝီဘီရဲ့လေးရင်မြန်တဲ့ line နဲ့အကောင်းဆုံးဝန်ဆောင်မှုများကိုရယူလိုက်ပါ